မင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်သတင်းကတော့ကြောင်မင်းနဲ့မိုးကုတ်တို့တွင်စစ်တပ်ကစစ်ကူဖြစ်တင်ပြီးဆက်လက်စစ်ကြောင်းထိုးနေ၍တိုက်ပွဲများဖြစ်ပွားကာလက်နက်ခဲယံအချို့သိမ်းဆည်းရရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်ကြောင်မဲမြို့နယ်မန္တလေးတိုင်းမိုးကုံမြို့တို့တွင်အကြမ်းဖက်စစ်တပ်ကစစ်ကူဖြစ်တင်ပြီးဆက်လက်စစ်ကြောင်းထိုးနေ၍တိုက်ပွဲများဖြစ်ပွားကာလက်နက်ခဲယံချို့သိမ်းဆည်းရရှိခဲ့ကြောင်း TNL ကပြောဆိုပါသည်။မိုးကုံမြို့နယ်အရှေ့ပိုင်းတွင်အကြမ်းဖက်စစ်ကောင်စီတပ်၏လပခခလာယ9788တပ်ဖွဲ့ဝင်များကထိုးစစ်ဆင်တိုက်ခတ်ခြင်းကြောင့်ရေကန်တောင်နှင့်ဘန်းမထိပ်ရွာအနီးတစ်ဝိုက်မှာတောင်းတမတော် TNL မိုးကုတ်ပြူဟာ PDF ပူပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရှိရပါသည်။ဇူလိုင်လ18ရက်နေ့မနက်10:15မိနစ်ကမှလည်းလေးမျက်နာဖျားမော်နီယာကျောင်းညောင်သုံးပင်ဗရန်များစီဒီအနီးတစ်ဝိုက်မှလည်းအကြမ်းဖက်စစ်ကောင်စီတပ်နှင့်တောင်တမရော TNL မိုးကုတ်ပြူဟာ PDF ပူပေါင်းစကန်ပူပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ပြီးရေကန်တောင်စကန်တာဝါတိုင်းစကန်ဗရန်များစီရီစကန်ညောင်သုံးပင်စကန်ဖောင်တော်ဦးအရှိဖောင်တော်ဦးအနီးရှိစကန်နှင့်လက်နက်ခဲယံအချို့ကိုသိမ်းဆည်းရရှိခဲ့ကြောင်းသိရှိရပါသည်အလားတူကြောင်မဲမြို့နယ်တွင်အကြမ်းဖက်စစ်ကောင်စီတပ်၏ခမာယ902တပ်ဖွဲ့ဝင်များကတပ်ပြင်ပကိုထိုးစစ်ဆင်လာသောကြောင့်တပ်စခန်းအနီးတစ်ဝိုက်တွင်ရင်ဆိုင်တိုက်ပွဲဖြစ်ပွားခဲ့ကြောင်းမနေ့ကညနေ 6:02 မိနစ်ကမှကြောင်မဲတိုးကိတ်ဤရှာဝအနီးတစ်ဝိုက်မှစစ်ကူဖြစ်တင်လာသောအကြမ်းဖက်စစ်ကောင်စီတပ်နှင့်တအောင်တမတော် TNL တို့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရှိရပါသည်TNL တပ်မဟာနေနေမြေပန်ပွေးတွင်တက်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်ကဒဲခော်ရွာကိုဒရုန်းဖြင့်ပုံသီး18လုံး၊ Jet Fighter ဖြင့်6ကြိမ်အရဲသားပြည်သူများကိုရည်ရွယ်ချက်ရှိရှိပစ်ခတ်တိုက်ခိုက်ခဲ့ကြောင်းထို့ပြင်ကြောင်မဲမြို့နယ်ကျွဲကုန်းရွာအနီးတစ်ဝိုက်မှလည်းအကြမ်းဖက်စစ်ကောင်စီတပ်ကဝိုင်းတွဲလေယာဉ်ဖြင့်ပုံသီး48လုံးလာရောက်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းမိုးမိန်မြို့နယ်ရှိအကြမ်းဖက်စစ်ကောင်စီဗျူဟာကုန်းမှနေ၍တောင်ကမ်းရွာကိုဒရုန်းဖြင့်ပုံသီး2လုံးလာရောက်ကျဲချခဲ့ကြောင်းသိရှိရပါသည်ဆလတ်တင်ဆက်ပေးမယ့်တင်ကတော့မြို့သိမ်းမြို့နယ်တွင်စစ်သားတွေစုဆောင်းပေးနေသောတီးကုန်းရွာအုပ်ချုပ်ရေးမှူးထွန်းထွန်းနှင့်တားဖြစ်သူတို့ပြစ်ခတ်ခံရပြီးနှစ်ဦးလုံးသေဆုံးတဲ့တင်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းမြို့သိမ်းမြို့နယ်မှာအကြမ်းဖက်စစ်တပ်အတွက်စစ်သားစုဆောင်းပေးနေသောတီးကုန်းရွာအုပ်ချုပ်ရေးမှူးထွန်းထွန်းနှင့်တားဖြစ်သူတို့ကိုပြစ်ခတ်တိုက်ခတ်ရာနှစ်ဦးလုံးသေဆုံးခဲ့ကြောင်းတောင်စစ်တီပြောက်ကြားတပ်ဖွဲ့တာဝန်ခံကိုထောင်းသွင်းနီကပြောဆိုပါရယ်။ဇူလိုင်လ18ရက်မွန်လွဲ3နာရီကမှမြို့သိမ်းမြို့နယ်တွင်ရှိတီးကုန်းကျေးရွာမှအုပ်ချုပ်ရေးမှူးထွန်းထွန်းဆိုသူနှင့်၎င်း၏သားဖြစ်သူတို့ကိုနေရင်အတွင်ဒေါ်လန်ရေးတပ်ဖွဲ့များကဝင်ရောက်ပစ်ခတ်တိုက်ခတ်ရာတနက်ကြီး၈ချက်ထိမှန်ပြီးသိမ်းဆုပ်ခဲ့ကြောင်းသိရှိရပါသည်တိုက်ဆုံသွားသောအုပ်ချုပ်ရေးမှူးထွန်းထွန်းနှင့်တားဖြစ်သူတို့သည်မြို့သိတချောမှအကြမ်းဖက်စစ်ကောင်စီအလို့ကြစစ်မှုထမ်းတပ်သားတင်များအတင်းအဓမ္မကောက်ခံခြင်းခြေရွာမှပြည်ပရောက်ပြည်သူများထံမှတလားတသိန်းကောက်ခံခြင်းအိမ်တိမ်ဆောက်လုပ်လျင်အိမ်ပုံစံအပေါ်မူတည်၍အခွန်ကောက်ခံခြင်းတော်လန်၏အစကလေးကပြည်သူများကိုဒုက္ခပေးပြိနှိပ်ခြင်းများကြောင့်တိုက်ခတ်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းတောင်စစ်တီပြောက်ကြားတပ်ဖွဲ့တာဝန်ခံကိုထောင်းသွင်းနီကရှင်းပြပါသည်အဆိုပါတိုက်ခိုက်မှုကိုတောင်စစ်တီပြောက်ကြားတက်နမောက်မကွေးဂရီလာဝါဖာမကွေးပြောက်ကြားတက် TTG Special Guerrilla Force တောင်တင်းကြီး Fighter Force MBTN နဲ့ချင်းနေသား U4 YYF တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်